ရန်အောင်ပါတယ်အောင်တဲ့အပြင်ကိုရန်ထိတ်လန့်နေထုံးလုပ်တယ်ဘာကြောင့်လဲဆိုတော့ထုံးလုပ်သူအတွက်ပေါ့နော်ပရိုဂျူဆာအတွက်ပေါ့သူရန်မျောလင်းတာဒီစကားကြီးကိုရုံတင်ခွင့်ရဖို့အတွက်ပြီးတော့သူတို့ရင်းနှီးထားတဲ့ငွေတွေဆော့ပြောမလို့ဇကားကပေါက်သွားပြီဆိုရင်လုံးပြန်မရနိုင်တော့ဘူးငွေကိုဆိုတော့အဲ့ဒီငွေတွေပြန်ရပါမလားဆိုတော့စိုးရိမ်မှုပေါ့အဓိကပရိုဂျူဆာပေါ်မှာတနာရဲစိတ်ရယ်ပရိုဂျူဆာရဲ့အနည်းကဟိုပြောအမတော်ဒီစကားကသူကဒရိုက်တာအနေနဲ့ပဲရရတာလေကိုယ့်ငွေပါတာမဟုတ်ဘူးလေအကိငါကားသားလို့ဖြစ်သွားခဲ့ရင်ဆိုရင်တွေးအောင်မတွေးရဘူးရှိတချို့တွေကြတော့ရှိသမျှပတ်စံအပေါ်ရောရန်နေရတာရှိရလေဆိုဂျီအောင်ပေါက်သွားလို့လုံးဝပတ်စံကုန်သွားဆိုပြီးသွားပြီဘဝလည်းပြတ်ပြီဟိုနောက်တစ်ချိန်လည်းနေမှာမဟုတ်တော့ဘူးပေါ့နော်အဲဒါအမတို့ဇာကားတော့ဒါအွန်လိုင်းပေါ်မှာပေါက်သွားတဲ့ချိန်တွေပေါ့အဲဘလို့ပေါက်သွားလို့ဆိုတော့အမတို့မသိဘူးပေါ့ဒါပေမဲ့အမတို့သိတာကတော့ပေါက်စားပြီးအွန်လိုင်းပေါ်တက်လာတာတိုကျိုမှာရှိတော့မြန်မာသူမျိုးတစ်ယောက်ကနေပြီးတော့ပြင်လိုက်တယ်ပေါ့အဲဒါကိုသိရဆိုတာလည်းသူ့ရဲ့ page မှာပါနေရလေတိုကျိုဆိုပြီးတော့ပြောတော့မြန်မာလိုရေးထားတယ်ပေါ့ဒါကြောင့်လည်းမာလီမျိုးလိုမာလိုနေယူစားတယ်ပေါ့သူ့တက်ပုံမပါပြီမဲ့လေဟိုသူ့နာမည်တော့ပါဟိုသူ့နာမည်ဆိုတာ Facebook ရဲ့နာမည်ပေါ့နော်အဲဒါပေမဲ့ဒါအောင်ကြီးချင်းအဖြစ်ဒါဂျပန်နိုင်ငံတိုကျိုမှာရှိတော့မာလီမျိုးတယောက်ကတင်လိုက်တယ်ဆိုဒါသူတင်တဲ့ Facebook ကြီးကမာလိုအလုံးမဆက်စားရယ်ပေါ့ဆိုတော့ဟိုအဲ့ထက်ပို့ပြီးတော့မာလိုနဲ့မသိပါဘူးတကယ်တမ်းဆောက်လို့ဂျပန်နိုင်ငံမှာစပြီးတင်လိုက်တဲ့သူကိုတော့ဂျပန်နိုင်ငံဥပဒေအရလည်းအရေးယူရမှာပဲပြီးတော့မာနိုင်ငံဥပဒေအရလည်းအရေးယူရမှာပဲပေါ့သူကမာနိုင်ငံသားဖြစ်နေလို့ရှိရင်မာနိုင်ငံဥပဒေအရအရေးယူရမှာပဲပေါ့နော်ဆိုတော့ဒါဥပဒေတန်းကြောင့်ရပေါ့ဒါပေမဲ့လက်ရှိဘယ်လိုဆောင်ရမလဲဆိုတော့မတို့တော့မသိဘူးပေါ့ဘူပိုင်ခွင့်က copyright ကတော့ဒီဥပဒေကရေးဆွဲလို့ရှိသေးတယ်ဒါပေမဲ့မတို့ငွေခွင့်မရှိသေးတော့ဆို online ပေါ့နော်ဒီ media ad ကတော့ရှိပြီးသားပဲအရင်ပြင်ထန်ပါတယ်အဲဒီဥပဒေကရှိပြီးသားပါဒါပေမဲ့ခုနပြောလို့ဥပဒေရှိပြီမဲ့လည်းဥပဒေဆိုတာကတိုင်းသူရှိမှခုခွင့်လို့ရတယ်ဆိုတော့တိုင်းသူအနေနဲ့ကတော့မတို့ဝင်ဌာနကိုတိုင်းသူအနေနဲ့ဖြစ်စေချင်ပါတယ်အဲမာယုရှင်တော့တိုးတက်ဖို့အတွက်ပေါ့နော်အဲမြမရုပ်ရှင်ဇာကဘေးဇာကပေါက်ပေါက်ဝင်းဌာနနေဥဆောင်ပြီးတော့မှုဖွင့်ပြီးတော့အရေးယူဆောင်တဲ့အတိုင်းမျိုးထိရောက်တော့အရေးယူမှုတွေလုပ်ပေးစေချင်ပါတယ်။ဒါဆိုထုတ်လုပ်သူတွေကဇာကပေါက်သွားပြီဆိုတဲ့ဟိုကဟိုအယုတ်ကျိုးပြက်ပေါ့နော်အရန်ပြင်ပန်းသွားကြပါပြီ။ဘာမှကိုလုံးချင်တိုင်းမရှိတော့ပြင်ပန်းနေကြပါပြီ။ဆိုတော့အဲ့လိုပြင်ပန်းနေတဲ့အချိန်မှာထပ်ပြီးတော့လေဟိုစိတ်ညစ်ခံကြမှာမဟုတ်တော့ဘူး။ဒါကြောင့်မလို့ဘေးဇာကပေါက်ပေါက်ဝင်းဌာနအနေနဲ့ထိရောက်အရေးယူဆောင်ပေးဖို့အတွက်အမတောင်းဆိုချင်ပါတယ်။အဲပြောမယ်ဆိုရင်လေတောင်းဆိုချင်တယ်ဆိုတာကျေးဇူးအရမ်းတင်လို့ပြောချင်ပါတယ်။အမတို့တော့တုံလုံးပြီးရယ်။ဘာကြောင့်လဲဆိုတော့ကိုရီယိုဒီအားပြမဲ့လို့ပြောတဲ့ဒီပရိသတ်တွေကဆဲကြောတက်တွေလူငယ်တွေဆိုတော့လူငယ်တွေဆိုအွန်လိုင်းရမ်းကျွမ်းတဲ့လူငယ်တွေပဲလေ။သူတို့တွေအလွယ်ကို Facebook မှာကြီးလိုက်မှာပေါ့။ဒါပေမဲ့မဟုတ်ဘူး။ဘာပြောလဲဆိုရင်သူတို့ရှိကိုရောက်လာတယ်လုံးဝဖိမက်ကြီးကမအေး။ကျမတို့ရုံမှာပဲအားပြမယ်ဆိုပြီးတော့စာရီမောက်ပို့ကြတယ်။ဘို့တော့အဲ့လူငယ်တွေကအမောင်းနဲ့ Facebook မှာ friend လည်းမဖြစ်ဘူးပြမလည်းမသိဘူးပေါ့နော်။အဲ့သူတို့ရဲ့ခံယူချက်တွေစိတ်ဓာတ်တွေကအမရမ်းလေးစားတယ်။တချို့ဆိုလို့ရှိရင်ဒီနေ့ဆိုရင်မ Facebook တင်နေပါတယ်35ဆောင်ပေါ့နော်။လက်မှတ်ချိုးတင်ဖြတ်ပြီးတော့မောင်း Facebook ကနေပို့လိုက်တာ။သူတို့ page မှာလည်းသူတို့တင်တယ်သူတို့အားပေးဆိုရအကြောင်းပေါ့နော်ဆိုတော့ဒီလိုမျိုးတကယ့်နဲ့အားပေးမှုတွေပေါ့နော်ဒါတွေကအမတို့အတွက်အရေးအားဖြစ်စေတယ်ဟိုအရှုံးနဲ့အမျက်ပေါ့နော်အမျက်ဆိုတာကတော့ဟိုဒီလိုမျိုးငါတို့နိုင်ငံမှာနိုင်ငံချစ်တဲ့လူငယ်တွေရှိပါလားဆိုတော့ဟိုပြောမယ်ဆိုရင်တော့ဟိုဒါဟိုကောင်းတဲ့အလားလာပေါ့နော်အဲဘယ်နေရာမဆိုမှမကောင်းတဲ့လူစားရှိမှာပဲကောင်းတဲ့လူစားရှိမှာပဲဆိုတော့ဒီမှာငါတို့တက်ဆုံးဆုံးမှုတစ်ခုဖြစ်လို့မျိုးပဲနိုင်ငံကိုချစ်တဲ့လူငယ်တွေအများရှိပါလားဆိုတော့အသည့်ခုလည်းရလိုက်တယ်ဆိုတော့တအားကျေးဇူးတင်တယ်ဟိုonline မှာကြည့်ပြီးကြတယ်မကြည့်ရသေးတာပဲကြည့်ပြပေါ့เนาะဒီဇာကတော့ဇာတိမျိုးချစ်တဲ့စိတ်နဲ့ဒါရောက်အပိစားဖို့လဲအမအနေနဲ့ထပ်မပြီးတောင်းဆိုချင်ပါတယ်